စကိုင်းတိုင်းဒေသကြီးရင်းမပင်မြို့နယ်ထဲမှာစစ်ကောင်စီတပ်နဲ့ဒေသခံ BDF ပူးပေါင်းတပ်ဖွဲ့တွေအကြားမက်စလာပထမပတ်ထဲမှာတိုက်ပွဲတွေဖြစ်ပွားခဲ့ပြီးအယက်တာ P2 6ယောက်လည်းလက်နက်ကြီးကြီးထိမှန်ပြီးတေဆုံးခဲ့ပါတယ်။ဒီသူတို့ဘက်ကရန်သူဘက်ကဒီလက်နက်ကြီးတွေနဲ့ထွက်ပြစ်တဲ့တကြောင်မလို့ကန္နာလက်ရောရွာကဒီအစ်မဲ့ရတားပြည်သူ73ဦးလက်နက်ကြီးစာမှန်တယ်စိုးရရတဲ့တန်ရာတွေပေါ့နော်စိုးရရတဲ့တန်ရာတွေရှိတယ်။အဲ့ဒီ73ဦးထဲကမှ6ဦးပေါ့နော်6ဦးအဲ့မှာတာဆုံးသွားတာရှိတယ်သာဆုံးသွားတဲ့လူတွေကလက်နက်ကြီးအမှန်နဲ့အတွက်ကြောင့်မို့ပေါ့နော်အဲ့ဒီမှာအသက်ရွယ်ကြီးတဲ့ပိုင်းတွေပါဝင်လာတာဖြစ်ပါတယ်နောက်တစ်ခုကလေးငယ်2ဦးပေါ့နော်4နှစ်သားကလေးငယ်2ဦးနဲ့6နှစ်သားကလေးငယ်2ဦးပါဝင်လာဖြစ်ပါတယ်တိုက်ပွဲတွေဖြစ်ပွားလာတဲ့အတွက်လက်ပံတော်ကြီးရဘုန်းကြီးကျောင်းဝင်ထဲရွာသားတွေစစ်ပေးရှောင်နေချိန်လက်နက်ကြီးထိမှန်ပြီးတေဆုံးသွားတာဖြစ်တယ်လို့ပြောရပါတယ်ဒီစိုးသားပြည်တွေကအသက်၄နှစ်အရွယ်မောင်မကြီးအသက်၉နှစ်အရွယ်မောင်စွမ်းထက်နိုင်အသက်၉၀ကျော်အရွယ်ဒေါ်တင်ညွတ်အသက်၈၀အရွယ်ဦးတန်းမောင်အသက်၈၀အရွယ်ဒေါ်သိန်းသားနဲ့အသက်၃၀အရွယ်ဒေါ်မမဝင်းတို့ဖြစ်ကြပါတယ်။ဒီတိုက်ပွဲအတွင်းအယက်တာပြည်သူတိုက်စုံမှုတွေရှိခဲ့တဲ့အပြင်လူနေအိမ်တချို့နဲ့စားသင်ကျောင်းဆောင်တချို့လည်းမိရှုခံထားရတယ်လို့ PDF တာဝန်ခံတွေကပြောပါတယ်။လက်ရှိနေသားကတော့တို့တိုက်ပွဲဖြစ်နေတယ်လက်ရှိဆက်ပြီးတော့တိုက်ပွဲဖြစ်နေလို့မယ်အကြီးမားဆုံးဖြစ်နေတယ်မနေ့ပိုင်းကကိုးနိုင်ရနေစပြီးဖြစ်တယ်အခုချိန်ကြီးအောင်ဖြစ်နေလို့မယ်အဲ့တော့ဒီကန္နာလက်ရောရွာနန်းကနေရင်ချုပ်ပြီးရှုပ်တယ်စာတင်ကောင်းနေပြီးရှုပ်တာရှိတယ်အခုတို့ဘက်ကနေပြီးတော့လက်နက်ကြီးတွေနဲ့တလဲဆက်ဖြစ်နေတယ်ရင်းမပင်မြို့နယ်ကန္တာလက်ပံတော်ရွာအနီးမှာမက်စလာ၈ရက်နေ့မနေ့9နိုင်ကျော်လောက်ကစပြီးညနေ9နိုင်ကျော်အချိန်ထိနှစ်ဖက်ကြားတိုက်ပွဲတွေပြင်းပြင်းထန်ထန်ဖြစ်ပွားခဲ့ပါတယ်စကောက်စီဘက်ကအာ300ကျော်လောက်နဲ့စကိုင်းတိုင်းအတွင်းဒေသခံ P2 ကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေအကြားတိုက်ပွဲဖြစ်ပွားနေတာဖြစ်တယ်လို့ PDF တာဝန်ခံကိုခန်းကပြောပါတယ်ဒေသခံကာကွယ်ရေးတပ်ဖွဲ့နဲ့အပြင်းထန်တိုက်ပွဲဖြစ်ပွားနေတဲ့စစ်ကောင်စီတပ်ဖွဲ့ကဖေဖော်ဝါရီ28ရက်နေ့ကရင်းမပင်မြို့နယ်တပြည့်အေးကျေးရွာကိုလည်းမိရှို့တွားခဲ့တယ်လို့သိရပါတယ်